ုရဲ့ဝါသနာသည်ပိဋကအပိမှုနဲ့အတူညှော်လင့်ပါတယ်အောင်မြင်တဲ့အမှုပညာရှင်ဖြစ်အောင်ဟုတ်ကျွန်တော်ကဟိုကျွန်တော်ကတော့ဒါအိုးချေရအောင်နင်းဖို့ဆိုတော့ကျွန်တော်ကိုယ်တိုင်ကဒီမျိုးရိုးကနေစဉ်းစားတာဖြစ်တော့ကြောင့်ဒီအလုပ်တွေဝါသနာထုံပါတယ်ဝါသနာပါပါတယ်ပေါ့နော်ဆိုတော့အများကြီးဒီလုပ်တွေကိုကျွန်တော်ဆက်ပြီးတော့လုပ်ချင်ပါသေးတယ်ဆိုတော့ကျွန်တော်ကိုယ်တိုင်ကမျိုးရိုးကောင်ကိုထိန်းနေဆိုတာထက်ဆိုင်ကျွန်တော်ကိုယ်တိုင်ကလိုလိုချင်ချင်လုပ်ချင်တဲ့ဝါသနာတစ်ခုဖြစ်နေတာပါဆိုတော့ဆက်ပြီးကျွန်တော်စူးစမ်းအထောက်တဲ့ဟာတွေပါလေအားပေးစေချင်ပါတယ်ဘယ်လာပါကျွန်မဝန်သူဖန်သိမ့်နေပါဘယ်လာကျွန်တော်ပြင်ဟင်းသူပါဒီနေ့ကားကဒါကျွန်တော်တို့လုံးခဲ့တဲ့လားတော့ကျွန်တော်ရိုက်ထားခဲ့တဲ့ကားလေးပေါ့နော်ဒီပေါ်ပါဘဘတနခါပေါ့ဒီမှာတော့ကျွန်တော်ကဖိုးအေးဆိုတဲ့ character လေးရနေပေါင်းထားပါတယ်ဒီနေ့ကတော့ဒီဇလန်းလေးရဲ့ပွဲပေါ့ဒီပွဲလေးကိုကျွန်တော်လာပြီးတော့ကြည့်တယ်အဲတခါမှလည်းဟိုပြန်မကြည့်ရသေးဘူးပေါ့ကိုယ်ရေလှုပ်ထဲတရုပ်ဆောင်ခဲ့တဲ့အရာပြန်မကြည့်ရသေးဘူးဆိုတော့ရင်တော့ခုံပါတယ်ဘယ်လိုပုံစံလေးကိုကျွန်တော်ဖတ်လာအောင်လဲပေါ့အဲ့လိုလေးရောရှိပါဘူးဟုတ်ကဲ့အမှုပညာမျိုးကတော့ဒါကျွန်မဖေဖေဆိုဖေဖေဒီနေ့တိတ်နေပေါ့ကျွန်မဖေဖေသမီးဒါဆိုကျွန်မရဲ့သားပေါ့အနုပညာမျိုးရိုးရှိရတဲ့အတွက်သူကလည်းအနုပညာနဲ့ပတ်သက်လာရင်အဆိုပညာမှာရောအဆိုပညာရဲ့လို့မဟုတ်အဆိုတဲ့ဘိုင်းမှာပေါ့ဗောနော်သူတချင်းလေးလည်းသူရေးတယ်အဲသူကနှုတ်စင်လည်းသူကတက်တယ်တရောတို့ဆန်နေရတီသူကအဲ့လိုမျိုးကြီးလုတ်တက်တဲ့ခါကျတော့ဘာပဲဖြစ်ဖြစ်ဒီအနုပညာရဲ့အတိုင်းဝိုင်းနဲ့မှာပဲကျင်လည်နေတဲ့သူဆိုတော့သူ့ရဲ့ဝါသနာသည်ပိဋကအပိမှုနဲ့အတူညှော်လင့်ပါတယ်အောင်မြင်တဲ့အနုပညာရှင်ဖြစ်အောင်ဟုတ်ကျွန်တော်ကဟိုကျွန်တော်ကတော့ဒါအဖိုးချေရအောင်နင်းဖို့ဆိုတော့ကျွန်တော်ကိုယ်တိုင်ကဒီမျိုးရိုးကနေစဉ်းစားတာဖြစ်တဲ့ကြောင့်ဒီအလုပ်တွေကိုဝါသနာထုံပါတယ်ဝါသနာပါပါတယ်ပေါ့နော်ဆိုတော့အများကြီးဒီအလုပ်တွေကိုကျွန်တော်ဆက်ပြီးတော့လုပ်ချင်ပါသေးတယ်ဆိုတော့ကျွန်တော်ကိုယ်တိုင်ကမျိုးရိုးကောင်ကိုထိန်းနေဆိုတာထက်ဆိုင်ကျွန်တော်ကိုယ်တိုင်ကလိုလိုချင်ချင်လုပ်ချင်တဲ့ဝါသနာတစ်ခုဖြစ်နေတာပါဆိုတော့ဆက်ပြီးကျွန်တော်စူးစမ်းထုတ်တဲ့ဟာတွေပါအားပေးစေချင်ပါတယ်ကျေနပ်ပါတယ်အရင်စူးစမ်းတာပဲပါအရင်စူးစမ်းတယ်ကျွန်တော်သူစူးစမ်းတာကျွန်မနောက်ကနေကြည့်ပြီးတော့ဩဘာလို့ဆိုတချင်းဆိုရင်လေသူကအရန်သူ့ကိုသူအားရန်တဲ့အိမ်မှာဆိုပွဲတစ်ခုသွားတော့မယ်ဆိုသူပဲမိကြအလူပွဲအလူပွဲဆိုရင်တာပါတချင်းနေစိုးရမလဲအေးဒါလေးဆိုကောင်းမှန်တော့မိအသူ့အမှုကြက်တယ်အခုတရုတ်ဆောင်ကြတော့လေသူကဒီကန်ချင်းတရားကြီးဒီသူ့ကိုရွေးလိုက်တာအဲအော်ဒီရှင်ရွေးလိုက်တာရွေးပြီးတဲ့အချိန်မှာသူကဘယ်လိုကရက်တာမျိုးကိုတရုတ်ဆောင်မှာဆိုတော့သူမသိသေးဘူးဒါမဲ့သူเอโลမျိုးကာရက်တာပဲကြာကြာသူတရုတ်ဆောင်လို့ဆိုတော့ဆုံးဖြတ်ချက်နဲ့သူအားတွေသူငွေရတာအိမ်မှာအဲ့တော့ဒီဇလန်လေးဟိုကြာလာတဲ့အချိန်ကျတော့လည်းမိန်းသားဒီလိုတရုတ်ဆောင်ရမယ်အေးသားသားစိတ်ထဲမှာလုံနိုင်တဲ့ခံယူချက်ယုံကြည်ချက်ရှိရယ်ဟုတ်ကျမတော့မေဆိုတော့အပေးရတာပေါ့ဆောင်းရတာပေါ့မဆောင်ရတာပေါ့အရှိမသူအများကြီးကြိုးစားခဲ့ပြီးပြီလေမဆောင်ရဘူးလို့ပဲမဆောင်ရဘူးလို့ပဲပြောရမှာပြောရမှာဘာကြောင့်လဲဆိုတော့အရှိမတော့လုတ်ခဲ့တာတွေကဇလန်းတူဇလန်းတူဒါပေမဲ့ကျွန်တော်ဒီလိုမျိုးဒီမီနီ series ခေါ်မှာပေါ့ဒီလိုမျိုးတွေဆိုတော့ဒီလိုမျိုး series ကိုကျွန်တော်စပြီးတော့ဒါပထမအဆုံးအနေနဲ့ audition ကိုပြန်ပြီးတော့ဝင်နေတာဒါပေမဲ့ဒီမှာလဲကန်ကောင်းပြီးတော့ကျွန်တော်ကန်ကောင်းတယ်လို့ပဲပြောရမှာပေါ့ကန်ကောင်းပြီးတော့ကျွန်တော်ကိုရွေးချယ်ခဲ့တယ်ပေါ့ဆိုတော့တခြားသောကျွန်တော်နဲ့ level 2စူးစမ်းနေကြတဲ့သူတွေနဲ့ဆိုင်တော့ကျွန်တော်ကန်ကောင်းတယ်တိတ်ပြီးတော့မဆောင်ရအောင်ပြောရမှာเนาะဒါပေမဲ့ဒီအခွင့်အရေးကိုလည်းကျွန်တော်အနေနဲ့ဒီထဲမှာအင်မတန်ကိုအပြည့်အဝအသုံးချထားတယ်လို့ကျွန်တော်အားမခံနိုင်ပါဘူးခင်ဗျာကျွန်တော် audition သွားဖြည့်တာ audition ဖြည့်ရဆိုတော့တိတ်မပြောပြဘူးအဲ့ဒါကြီးလည်းကျွန်တော်တိတ်ပြောချင်ပြန်ပါဘာလို့ဆိုတော့ကျွန်တော်စောင့်မှာပါကလေးကအဲကျွန်တော်တို့ဒီ production ဘက်ကနေပဲ script တစ်ခုပေးတယ်အဲ့ script ကိုပဲကြည့်ပြီးတော့ဟိုအလှရောက်တဲ့အချိန်မှာဝင်ပြီးတရုပ်ဆောင်ပါတယ်เนาะဆိုတော့ဒီတခြားသောဟိုမိတ်ဖွဲ့တာတွေအပေါ်စကားတွေပြောဖို့ကျွန်တော်တို့အချိန်မရှိခဲ့ဘူးဆိုတော့နောက်မှတည်ကြတယ်ဆိုတော့ပြောရမှာကျင့်တတ်ပါတယ်အမှုပညာလို့ဆိုတာအခုကျင့်တတ်တယ်ဆိုတော့အမှုပညာသမားတော်တော်များများကိုဘယ်လိုမြင်ရလဲဆိုတော့ဟောပတ်စံနောက်လိုက်တယ်အမျိုးမျိုးပေါ့နော်ရှိကြတယ်ဒါပေမဲ့တားကအခုသူလုပ်နေတဲ့အလုပ်တွေဒီအမလေးမင်းသားမေဖြစ်ပြီးကျမကိုပြောကြတယ်အမျိုးတွေကလေမင်းသားမေဖြစ်ပြီးတရင်ဖြစ်တော့မှကျမမဟုတ်ဘူးအဲ့လိုမဟုတ်ဘူးအမှုပညာကိုကိုယ်ကကုန်နေတာလေဒါပေမဲ့လူကတော့မသိဘူးပေါ့နော်ပြောရရင်လည်းဆက်ဖို့ကောင်းပါတယ်မပြောပါဘူးဒါပေမဲ့လို့ပစံရရရခြင်းမရခြင်းတဲ့သူလှုပ်ချင်တဲ့အမှုပညာလမ်းကြောင်းပေါ်ကိုရှောက်ခွင့်ရတဲ့အချိန်အနေနဲ့အချိန်ကာလလေးပေးရတော့ကျမအယံဝတ်တာပါလေ။ဘာလို့ဆိုသူ့ရွယ်လေးကသူလုံနိုင်ကန်နိုင်နဲ့ရွယ်လေးဖြစ်နေလို့ဒီကျွန်တော်အဖိုးရဲ့သူဖန်နေခဲ့တဲ့တခြင်းတွေ
ဒီအပေါ်တွေမှာလည်းကျွန်တော်ပြန်ပြီးတော့ထိမ့်သိမ့်ဖို့အပိုင်းလေးတွေရှိတယ်ဒါဒီအခုဒီတရုတ်ဆောင်ခြင်းနဲ့ပတ်သက်တာတော့ကျွန်တော်လှုပ်ချင်လို့လှုပ်တဲ့အပိုင်းလေးပေါ့နော်အဲ့လိုပေါ့နောက်အဲ့လိုပဲကျွန်တော်လှုပ်ချင်လို့လှုပ်တဲ့ဖန်ပြီးလိုက်တဲ့သချင်းလေးတွေလည်းရှိလာတယ်ဦးဆိုတော့အခါကျရင်လည်းအားပေးပေးပါအောင်လို့ကျွန်မဒီအင်တာဗျူးကနေပြီးတော့ဟိုဖိတ်ခေါ်ရမလားမသိဘူးတားကသူကရာဇဝင်ကားရဆိုအရင်သဘောကျငငယ်ကသူ့ကိုလေဟိုကျမတို့ကမုံလဆောင်ကုန်းမှာနေတာကိုခရီးလေးပွဲစီရှိတယ်အဲ့မှာမက်တီတာဝင်းဆိုတဲ့ဓာတ်ပုံတိုက်ကလာတော့သူကအဲ့မှာအရင်းနမဝစ်ဆုံကိုဟာလှန်နေနေသူကအောက်ထုတ်နေနေသူရဲမဲမင်းပါမဲနေတိုင်းမှာပွဲရဘယ်နဲ့ဘယ်ရွှေရှိနေဘူးကတည်းခါတော့ပဲရှိအောင်ခါတော့နေပဲရှိ3နှစ်4နှစ်4နှစ်နဲ့5နှစ်ကြာလေးဟာသူကဒီအဲ့ဓာတ်ပုံဆိုင်နာကို तू မခွာဘူးသိလားတော့မင်းဘာလို့မို့လဲတော်ပြီလေးဆိုဒီနေ့အရင်းမာနဲ့ရိုက်မှာဟာအဲ့ဒီမှာ तू ကရိုက်လိုက်ပြန်ပြီဟောနောက်နေ့လဲကြာပွဲစီလျှောက်ပြန်တော့မိတ်သွားမယ်ဘယ်ပါရောက်အောင်လဲနေမှာဝစားနဲ့ဟာ तू ကဒီလိုအငငယ်သူ့ရဲ့အနုပညာဆိုတာသူ့ရဲ့ဗီဇပဲเนาะသူ့ရဲ့ထဲမှာဖြစ်ပေါ်နေတာဒီအဲ့တော့မှကျွန်မသူ့ကိုရိတ်စားမိတာတချင်းဆိုတော့လည်းဒီအရင်းနမှာအတိဆုံးမှာဆိုတော့တချင်းက तू စာမရေးတတ်သေးဘူးစာမရေးတတ်သေးတဲ့အချိန်မှာမပိုးဆန်အဲ့ကိုကိုထုတ်လိုက်တာထွက်တဲ့အချိန်မှာအိမ်ကတူမလေးရှိတော့တူမလေးကအဲ့ကိုကိုဝဲလာတယ်ဝဲလာတော့အဲ့ဒါကို तू ကနားထောင်နားထောင်လဲပြီးရောသုံးကပဲနားထောင်လဲဒီစာမတက်တဲ့ကလေးကအဲ့ဒီတချင်းတပုံလုံးအကုန်အီးရီအကုန်ရပါတယ်ရတော့ကျွန်မအဲ့အချိန်မှာစီးရီတွင်းနေတာစီးရီတွင်းနေတော့ကျွန်မကိုကဆိုရမှာလေစူရကန်ထဲမှာဝင်တာကိုဝင်ရမှာ तू ကမဟုတ်ဘူး तू ယူဝင်မဲ့လောက်တာအဲ့နဲ့ပြည့်ရမဲ့စူရဦးဦးရဲ့ဒီကဦးရဲ့နေပြီးတော့နေသားကိုအရင်လှုပ်လိုက်တော့တဲ့ပပနေထွက်လာရင်တည်းဆိုတော့တာမင်းဆိုလို့လားဆိုသူ့ကိုပလတ်စတစ်ခုံကိုခုပြီးတော့အဲ့လိုဒီနှကြက်ကိုတက်ပြီးတော့လေဆိုဖို့အရင်ကိုသူ့ကိုခုံခုပြီးတော့ကဲမင်းပါဆိုမှာအရင်းနမအတီဆုံးဟိုကာရာအဝင်နဲ့ထိုးပေးတာအဆန့်အစုံတောင်းချက်ကိုမနာတဲ့ဟိုကိတော့တာအဲ့ကလေးကကျွန်မသူ့ကိုတိလိုက်ပြီးအသားဒီအစုံမှလည်းဒုတိယသူအရင်ကောင်းနေလေအရင်ကောင်းနေအခုကျွန်မတော့အရင်ကကျွန်မအခုအချင်းစုပွဲတွေလာလို့ရှိရင်လည်းကိုသားကိုယုံကြည်တယ်။ဟုတ်ကျွန်မတော့အားပေးတယ်အများပေးတယ်အမြဲပေါ့အမြဲတမ်းအားပေးတာဟောသားမီးနှစ်ယောက်တည်းရှိတာကိုကျွန်တော်တို့မှာသားမီးယောက်ပဲရှိရတာဆိုတော့ဒါကျွန်တော်လုပ်သမျှလုပ်တယ်မှာဆိုတော့အမြဲအမြဲတမ်းအနောက်ကနေ support လုပ်ပေးတယ်ဆိုတော့အမြဲတမ်းရှိရလို့ပြောရမှာ။ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်မသားလေးအခုပေါ်ပါပေါ်ပါတဲ့ခါဇလန်တွဲလေးရပထမဦးဆုံးဇလန်တွဲလေးဖြစ်ပါတယ်အဲ့ဒီတွဲပြီးတဲ့အာဘိမှုကျွန်မတို့အရန်ကိုမျောနေနေပါတယ်ရှင်ဘာဖြစ်လို့လဲဆိုတော့အဲသူ့ရဲ့ပထမဦးဆုံးခြေလန်းလည်းဖြစ်တယ်လို့ပေါ့နော်သူဒီဘယ်လိုကာရိုက်တာမျိုးပါဖြစ်ဖြစ်အဲစိုးတည်ပဲဖြစ်စေကောင်းတည်ပဲဖြစ်စေအမြင်မတော်တာများရှိရင်လည်းပြောလို့ရပါတယ်အကြံဉာဏ်တွေလည်းပေးလို့ရပါတယ်ဆက်လက်ပြီးတော့လည်းအားပေးကြပါဦးဒီဇလန်တွဲလေးမှာပေါ့ကျွန်တော်ဖိုးရင်းအနေနဲ့ကျွန်တော်ပေါင်းထားတယ်ဆိုတော့ character လေးရတော့တိတ်ချစ်လို့ရမယ် character လေးကိုကျွန်တော်မထင်ဘူးပေါ့ကျွန်တော်အထင်ရပေါ့ဒါမဲ့လည်းဟိုဒီ character လေးကိုစောင့်ကြည့်ပေးပါအဲခိုးရေးလေးဘယ်လိုလေးလုပ်မလဲဆိုတော့စိတ်ဝင်စားပေးပါခင်ဗျာကျွန်တော်တို့မနက်ဖြန်နေစပြီးတော့အဲစနေရက်စနေရက်နေ့ပေါ့ဆယ်လာပိုင်းစနေရက်နေ့နေစပြီးကျွန်တော်အပတ်စဉ်တင်းငွေနေ့တိုင်းပေါ့စနေတင်းငွေနေ့တိုင်းမှာဒီဇလန်းလေးပေါ်ကျွန်း TV ကနေထုတ်လွှင့်လို့ရှိပါတယ်အဲ့တော့ဘောပါပါတနခါအောင်လည်းအားပေးပေးပါအဲ့ဒီကခိုးရေးလေးကိုလည်း view site ကိုချစ်ပေးကြပါလို့အောင်ဆိုရင်နှုတ်ဆက်လိုက်ပါခင်ဗျာကျေးဇူးတင်ပါတယ်